ဇန်နဝါရီလ22ရက်နေ့အားတရုတ်ပြက္ကရင်အရာနှစ်တကူအကြုံနေဖြစ်ပါတယ်။တရုတ်မြန်မာနိုင်ငံရှိနယ်ပယ်ကြီးကြီးမှပုံကိုယ်တွေဟာမြန်မာနိုင်ငံရှိတရုတ်နယ်ပယ်အတိုင်းဝိုင်းများကျင်းပတဲ့တရုတ်နှစ်တကူပွဲတော့ချစ်ကြည်ရဲ့ဘတ်စကတ်ဘောပြိုင်ပွဲနဲ့နှစ်တကူဂျူဒိုဂုံယူပွဲတို့အတူတကွတက်ရောက်ခဲ့ကြပါတယ်။တရုတ်နိုင်ငံရဲ့အကူအညီနဲ့တည်ထောင်ရေးပြုပြင်မောမန်အဆင့်မြင့်တင်ထားသည့်ရန်ကုန်မြို့ရှိတူဝနာမြို့သားအားကစားပြိုင်ပွဲရုံတွင်ပွဲတော်၏ပျော်ရွှင်ပွဲအငွေ့အသက်များပြည့်နှံ့နေပါတယ်။မြန်မာနိုင်ငံဆိုင်ရာတရုတ်တန်ယုံဘတ်စကတ်ဘောအသင်းနှင့်ယခုအချိန်ဘတ်စကတ်ဘောပြိုင်ပွဲမှချန်ပီယံအသင်းမြန်မာဘတ်စကတ်ဘောအသင်းမှအသင်းဝင်ဟောင်းများအတူချစ်ကြည်ရေးပြိုင်ပွဲနှစ်ပွဲကျင်းပခဲ့ပါတယ်မြန်မာနိုင်ငံရှိတရုတ်နယ်ပယ်အတိုင်းဝိုင်း၏ငကားနှင့်ချင်းတီအကကိုခံပညာနှင့်ကလမ6လောက်လမ်းလျှောက်ခြင်းစသည့်ဖြောပြမှုများကိုလည်းတကုတ်ဩဘာတန်များဖြင့်အားပေးကြပါသည်။ရန်ကုန်တရုတ်ယဉ်ကျေးမှုစင်တာမှတင်ဆက်သောတရုတ်12ရာသီကွင်းယဉ်ကျေးမှုပြပွဲတွင်ဂျုံနှစ်ရာသီကွင်းယဉ်ကျေးမှုလက်ဆင့်ကမ်းမှုကိုအဓိကထားပြသခဲ့ပါသည်။မြန်မာနိုင်ငံတရုတ်လေရေးလအသင်းမှလေရေးအလှပညာရှင်များကလည်းလူဝေဦးနှစ်ချိုးဆက်စားတမ်းများနှင့်ပျော်ရွှင်ချမ်းမြေ့မှုဟုအဓိပ္ပာယ်ရသောဖူစလုံကိုရေးသား၍လက်ဆောင်ပေးကြပါတယ်။မြန်မာနိုင်ငံတရုတ်အမျိုးသမီးများအသင်းစားသည့်အဖွဲ့အစည်းများကတရုတ်ရိုးရာအကများရိုးရာတေဂီတာအတူတီးခတ်မှုတရုတ်ဆောင်ကူကျန်းတကူတော်ဖြောပြတီးခတ်မှုနဲ့တရုတ်တချင်းများကိုတီးဆိုဖြောပြကြပါတယ်။နှစ်နိုင်ငံမှပုဂ္ဂိုလ်များသည့်ရန်ကုန်မြို့ရှိတရုတ်တမ်းမှအစားအစာများကိုအတူတကွမြည်ဆန်းကြည့်ကြပါတယ်။ဆိုပါအခမ်းအနားသို့မြန်မာနိုင်ငံနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်တက်ရောက်ပြီးယင်းသည့်မြန်မာနိုင်ငံရှိတရုတ်နယ်ပယ်များ၏နှစ်တကူဂျိုဆိုဂုံပြူပွဲကိုမြန်မာနိုင်ငံအကြီးအကဲမှပထမဆုံးအကြိမ်တက်ရောက်ခြင်းဖြစ်ပါတယ်။ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကနှစ်နိုင်ငံပြည်သူများအားနှစ်တကူနှုတ်ခွန်းဆက်စကားပြောကြားပြီးမြန်မာတရုတ်နှစ်နိုင်ငံအကြားချစ်ကြည်ရင်းနှီးသောကူးလူဆက်ဆံမှုသည်ရှေးလျားသောတမိုင်းကြောင်းရှိကြောင်းဆွေမျိုးပေါက်ဖို့ချစ်ကြည်ရေးနှဆိုင်လာကြောင်းမြန်မာနိုင်ငံရှိတရုတ်နယ်ပယ်များတရုတ်ပြည်သူများအားလုံးနှင့်ကမ္ဘာတော်မှတရုတ်နယ်ပယ်များအားမင်္ဂလာအပေါင်းနှင့်ပြည့်စုံသောဆုမွန်ကောင်းများတောင်းပေးကြောင်းပြောကြားခဲ့ပါသည်။တမ်မဲကြီးမစ္စတာချန်ဟိုင်ကမြန်မာနိုင်ငံရှိတရုတ်နယ်ပယ်များနှင့်မြန်မာနိုင်ငံတိုင်းရင်းသားပြည်သူအားလုံးအားတရုတ်နှစ်တကူဆုမွန်ကောင်းတောင်းပေးပြီးနှစ်တတွင်မြန်မာနိုင်ငံနှင့်အတူဆွေမျိုးပေါက်ဖို့ချစ်ကြည်ရေးကိုဆက်လက်၍လက်ဆင့်ကမ်းရန်ကဏ္ဍဆောင်ကူလူဖလှယ်မှုနှင့်ပူးပေါင်းဆောင်ရွက်မှုများနှဆိုင်ကြရန်ပြည်ုံမြမအေးတူဦးမြအတိုင်းဝန်တိဆောင်ရေးကိုဆက်တိုက်မြင့်တင်ရန်နှစ်နိုင်ငံပြည်သူများကိုပုံမှုကောင်းမွန်စွာအကျိုးပြုနိုင်ရန်ဆန္ဒရှိကြောင်းပြောကြားခဲ့ပါသည်နှစ်တကူဂျိုဆိုဂုံပြူပွဲအခမ်းအနားသည်မြန်မာနိုင်ငံရှိတရုတ်နယ်ပယ်မျိုးဆက်30ဖြစ်သောတက်ကြီးပိုင်းတက်လက်ပိုင်းနှင့်လူငယ်များအတူတရုတ်မြန်မာချစ်ကြည်ရေးတခြင်းတီဆိုတံများအကြားပြီးဆုံးခဲ့ပါသည်ခင်ဗျာ